ကိုယ့်ရဲ့ဒါဒီကိုယ့်ရဲ့ဒါစေတနာမေတ္တာကြောင့်တော့လေအခုဒါဒီဝိညာဉ်ရှင်တွေကိုဒါစိတ်ပြုပေးနေတယ်ချို့လည်းပဲဒီတောက်ကဲတက်တာသွားတဲ့သူတွေလည်းအများကြီးပဲတွေ့ရတယ်ဒီအဲ့ဒါကြတော့ဘောဒီစိတ်ပြုပေးတဲ့စီစဉ်နေကြတော့ဘယ်လိုလဲဆက်လုပ်ဖြစ်နေရလဲဒါဘယ်လိုစိတ်ပြုလေးနဲ့ဒါခုနကပြီးလို့ကိုယ်ဒီကိုယ့်အတွက်ဒီစီစဉ်နေစတင်ရတယ်ဒီလိုကိုယ်သက်ဒီအကြောင်းကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီဟာကငယ်ငယ်ကလေးကပြောမှာငယ်ငယ်ကလေးကဆိုကျွန်တော်တို့ဆိုကြပါသူပြလူမန်းတိတဲ့စားအရွယ်ပေါ့ဗျာ33 34ပေါ့ကျွန်လူလူနှိပ်ပြီးတယ်ဟိုညောင်းနေကြိုက်တယ်လို့ဘာလို့ဆိုကျွန်တော်နှိပ်ပြီးတယ်အမေဖေနှိပ်လာခဲ့တာဟုတ်အမေဖေကအင်းရှိမှဈေးရောင်းတဲ့အခါကျတော့ညောင်းညာကြိုက်ခဲ့တာပေါ့ဗျာအမေကအဲ့ခါကျတော့အမျိုးနှိပ်ပြီးရဟုတ်ကိုအသီးစေးတဲ့နဲ့ကိုနှိပ်ပြီးနေနဲ့အမေသားနေတာဘလို့နေလဲ။ဟာကောင်းတယ်ကွာသားလက်ပေါက်တယ်။ဟဲ့လား။အဲ့လိုပေါ့နော်။ဆိုတော့ကြောင်းတက်လို့ရှိရင်လေထုံနီးလူစားပဲကြောင်းဆရာကြီးဆရာကြီးဟိုလေးတန်းကြောင်းသားဘဝတုန်းကကျွန်တော်လေးတန်းကြောင်းသားဘဝတုန်းကကျွန်တော်ကိုသင်ခဲ့တဲ့ကြောင်းဆရာကြီးဦးသိန်းထွန်းဆိုတာရှိတယ်။သူကရစ်ထုတ်ကြီးဘဝနဲ့အဲ့လိုပေါ့နော်။ရက်တွေတောက်ပြီးလမ်းပေးရောက်တဲ့အချိန်မှာကျွန်တော်ကသူ့ကိုရဟန်းခံပေးခဲ့တာ။ကျွန်တော်ဆရာကြီးကိုကျွန်တော်ပြန်ရဟန်းခံပေးခဲ့တယ်။ဒီဂျမ်းဘဝနဲ့ပဲပြန်လုံတော်မူသွားပြီ၄၅လောက်ရှိမယ်ပေါ့အဲ့လိုပေါ့နော်သူဆရာကြီးကဇာကြောက်တက်တယ်ဆိုဆရာကြီးတားနှိမ့်တက်တယ်ဟာအမေဟုတ်လားပေါ့ဟုတ်တယ်ဆရာကြီးဟုတ်တယ်ဟာအေးအမေအကောင်းနေဟာပီတိတွေဖြစ်နေတာအဲ့လိုဟိုအရင်တည်းကပေါ့ဆိုတော့တကယ်ဒီဟာကိုဟိုတချို့ကလည်းဆေးကူတာကိုတချို့ဆိုတော့အချောင်းရှိလို့ပါနာမည်လည်းမတက်ချင်ပါဘူးနာမည်တက်လိုက်လို့ရှိရင်လဲဟိုကျွန်တော်ကိုချင်းစာတဲ့စိတ်လူမြင်တဲ့စိတ်တခုတည်းနဲ့ကျွန်တော်နာမည်မတက်တာကျိုးကစိတ်ကူးတယ်ဆိုတဲ့အကြောင်းတရားကျိုးကမကြိုက်ကြဘူးထဲမသုံးပါနဲ့ဘောနော်ဟိုဘာလို့နာမည်မတက်ဘူးလဲဆိုတော့သူ့ရဲ့မိသားစုရှိမယ်သူ့ရဲ့ဒီပုဂ္ဂိုလ်ရဲ့အပေါင်းအသင်းရှိမယ်မိတ်ဆွေတွေရှိမယ်နာမည်ကြီးတက်ပြောတဲ့အခါကျတော့စိတ်မကောင်းဖြစ်ရမယ်လေအဲကြောင့်နာမည်မတက်ပါဘူးကျွန်တော်တိုက်ခဲ့တဲ့လူတွေကျွန်တော်စိတ်ထဲဘလို့မရှိပါဘူးဒါတွေကထပါတော့ခဏပါနော်ဆိုတော့အဲ့ဒီကနေပြီးတော့မှဒီအကြောင်းတရားကိုပြောမယ်ဆိုလို့ရှင်ဒါဟာမှန်ကန်တဲ့တစ္ဆာစကားပါကျွန်တော်အမြဲတမ်းဆေးကူးတဲ့အခါမှာလည်းတစ္ဆာဆိုးပါတယ်အဲဒီတိုင်းလည်းကုလို့မရပါဘူးအဲ့တော့ဟိုကျွန်တော်စီဆေးလာကူးတဲ့ခုနှစ်သားသမီးတွေမနေ့9နာရီခွဲလောက်ဆိုတာနဲ့အရှိကိုရောက်လာပြီကားတန်နဲ့ကြားနေရချို့ဆိုကျွန်တော်ကလည်းအေးဆက်တာဟုတ်ဗျာဟာထားကြည့်လိုက်ဟုတ်တယ်ဗျာအဲ့တကားနာမှာခေါင်းလေးတွေပြူးပြီးချောင်းတာကျွန်တော်ကိုချောင်းတာဟာကျွန်တော်ကိုချောင်းတော့ဟိုအရင်ကကျွန်တော်ကဒီခုနကသားသမီးတွေကိုကုသပေးတယ်ဆိုတာက12နာရီနောက်ပိုင်းမှာကုသပေးတာအဲ့ဒီလုံနဲ့ဘာပြန်ဖြစ်လာလဲဆိုတော့ဟောမင်းနဲ့ကွာတဲ့12နာရီနောက်ပိုင်းမှာကုတော့ကုသချင်းလဲနေတယ်လူရောက်လဲဘယ်တော့မှထိရောက်မှုမရှိဘူးမင်းအဲ့ဒီရှိရကူတော့ဘာဖြစ်လို့လဲဆိုတဲ့ဟာမျိုးကြတော့အာကျွန်တော်ကဲအင်းဟုတ်ပြီလေဆိုပြီးတော့အဲ9နာရီဆိုတတ်မှတ်လိုက်ပြန်တော့လည်းပဲမဟုတ်ပြန်တော့ဆိုတော့9နာရီလောက်တည်းရှောက်လာတော့အော်လို့ငါလို့ဟိုငယ်စိတ်တောင်ကြီးခလေးဘွားတွေကဒီသက်ဒီရွယ်ထိငါအိတ်ခဲ့တဲ့ရက်တွေများနေပြီသူတို့လေးတွေကြီးစန်းတိုက်စင်းနဲ့လာတာအဝေးကြီးရလို့ဆိုကျွန်တော်ထတကားဖွင့်ခြံတကားကိုတော့ဖွင့်ကဲလာဆိုပြီးတော့ကျွန်တော်အဲ့ဒီအမေဓောတင်တင်ဦးကဟိုကိုသက်ဒီရဝင်လာတယ်မှာလားဝင်လာတော့ဟိုကျွန်တော်အမိုးရွာတဲ့အခါကျတော့ဒီမှာလူတွေခုနှစ်သားသမီးတွေနားခိုးလို့ရအောင်ဆေးကူးသားတဲ့လူတွေနားခိုးလို့ရအောင်ဆိုပြီးတော့အမိုးရဲ့အဲနောက်ပြီးတော့ကျွန်တော်တို့ဒီကဟိုတန့်ပေါ့နော်တန့်လေးရဲ့နောက်ပြီးတော့ကျွန်တော်တို့ဒီကဟိုဘာလဲဟိုထိုင်ကုန်လေးရဲ့အမေဓောတင်သူဦးကအဲဝယ်ပေးသူတော့တော့တောင်တုံကသမီးတိမ်တိမ်ရင်ကလည်းပဲသူကအဲ့လိုထိုင်ကုန်းတွေဝယ်ပြီးတယ်ပေါ့ဝယ်ပြီးတယ်ဒါလှူတာပေါ့သူတို့လှူတာပေါ့ဆိုတော့အဲ့ဒီမှာခဏထိုင်ပါအောင်ပေါ့နော်ကျွန်တော်ဟိုကဖះကတော့ပါအောင်မယ်ပေါ့ဆိုတော့အဲ့လို9နိုင်လောက်9နိုင်ခွဲလောက်ထပြူဘာညာသူတို့ရဲ့နေရာထိုင်ခင်းပေးလို့ပေါ့မျက်နှာတိဘာညာဖះတော့တော်ကြီးချမ်းလဲအဲ့နေဖះတော့တော်ကြီးချမ်းလဲပြီးရတယ်တော့တော်ကြီးချမ်းကက်ဘာညာပြီးရတယ်9ဘာတိလောက်တောင်းခံနမောတတအစားရှိ9ဘာတိလောက်တောင်းခံပြီးတော့9ဘာတိလောက်ခံပြိတ်တော်တုတ်တော်ဂုံတော်ကြီးရုပ်ဖက်ပွားများပြီးတော့မှတစ္ဆာအဋ္ဌံပြုရတယ်တစ္ဆာအဋ္ဌံပြုပြီးတော့မှ
မိမိရဲ့နေအိမ်ဖြစ်တဲ့မြတ်ဗုဒ္ဓရဲ့မေတ္တာရေးအောင်မှရှိသောမိမိနေအိမ်အတွင်း၌လာရောက်ခါစေကူသခံယူလျက်ရှိသောခொနည်းရဲ့သာသမီတို့၏ယောဂဝေဒနာအပေါင်းတို့သည်တဲ့ကိုတွင်ကိုပါယောဂဝေဒနာအပေါင်းတို့သည်ဖျားတပီတော်သည်တဲ့ငယ်စဉ်တောင်ကြီးကလေးဘဝထဲမှာဖျားတပီတော်ရင်းနေယခုအချိန်အတိုင်းတာထိဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုများကိုပြုလုပ်ခဲ့ပါ၏သစ္စာစကားမှန်ကန်ပါ၏တဲ့ဤမှန်ကန်သောသစ္စာစကားတို့ကြောင့်တဲ့မြတ်ဗုဒ္ဓ၏မေတ္တာရိပ်အောင်၌ရှိသောဖျားတပီတော်၏နေအိမ်အတွင်း၌လာရောက်ကစေကုသခံယူလျက်ရှိကြကုန်သောခொနည်းသာသမီတို့၏ကိုတွင်ကိုပါယောဂအပေါင်းတို့သည်တဲ့ပိန့်ကြဘက်တွင်ရင်မသိပင်တကဲ့သို့လွင့်စင်ပါပြောင်ရပါလို့အရှင်မကြီးဖျားဆိုလို့အဲ့လိုသစ္စာဆိုတာဆိုတော့ဒီနေရာမှာဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဆိုတဲ့နေရာမှာအများကြီးဆိုလို့ရပါတယ်ကျွန်တော်ဖျားတိန်ကျောင်းစီရဲ့ရည်တင်းရေကန်ကထိန်ခொနည်းသာသမီပေးကန်းစွန်ချက်လူတန်းနှစ်ပေါင်း160ကျော်မအောင်ခဲ့တဲ့ရည်ရင်းရည်ကန်းဆောင်အောင်ခဲ့တယ်လေဒါကျွန်တော်လို့တာကိုင်တယ်ဟုတ်ပေါ့နော်30တုံကျေးဇူးဆက်တဲ့အတိုင်းတော်အများကြီးဆိုလို့ရပါဆိုတော့ထိရောက်မြန်ဆန်မဲ့အတိုင်းတော်ကိုလည်းအချိန်တိုအတွင်းမှာအလိုသစ္စာဆိုတော့ဆိုတော့အဲ့လိုကုသတဲ့နေရာမှာလည်းပဲကျွန်တော်တို့ဟိုလေဖြက်လင်ကန်းရှိမယ်အကြောကတ်တာရှိမယ်အဲတချို့ကြောင့်လည်းအကြောတွေအော်ပန်းနေမလို့တာရှိတယ်အလကြီးမြောင်လို့မရတာရှိတယ်ခါးကြီးတွေဆန်းလို့မရတာရှိတယ်အဲဒီနေရာမှာကျွန်တော်တို့ဟိုယူအက်ဆစ်လို့ပြောလို့ရတယ်ခေါက်ယောဂါကြီးပေါင်းအကျောညှက်တာတွေနောက်ပြီးတော့ကျွန်တော်လက်တွေမြောင်လို့မရတာတွေအဲ့ဒါတွေတမဟုတ်ချင်းရရအာလေဖြက်လေငန်းကြတော့ကျွန်တော်တို့နည်းနည်းလေးလေးငါးချိန်လောက်ကုလိုက်လို့ရှိရင်တတပြောက်ခွင့်ကြတာတွေ့ရတယ်ဟိုအလုံးစုံတော့မဟုတ်ဘူးရတော့အော်ပင်ကိုအတိုင်းတော့မဟုတ်ဘူးအလက်တီကောက်တာတွေပြန်ဆန့်သွားတယ်ပေါ့နော်လမ်းတွေလျှောက်တယ်ပေါ့လမ်းမလျှောက်တဲ့လူတွေလမ်းလျှောက်တယ်ပါးစပ်တွေတဲ့တာတွေဒီစအားတွေလေးတဲ့မှာစကားလေးတွေပြန်ပြောလာနေတာတွေအဲ့လိုမျိုးလေးကြီးဂျုံလေးကတော်တော်များများပါဆိုတော့အဲ့လိုကျွန်တော်အရှိရလာပြီးတော့အရင်အရင်ကုထားတဲ့အရင်အရင်ဆရာကြီးကကုတဲ့ပုံကိုယ်တွေရောက်လာမပြောက်ဘူးတဲ့မပြောက်ဘူးဆိုတော့သူကကျွန်တော်ကပြောလိုက်တယ်မဟုတ်ဘူးအဲ့လိုမျိုးပြောလို့မရဘူးလို့ဘာဖြစ်လို့လဲဆိုတော့အဲ့ဒီဆရာတွေကအရင်ကကုထားတဲ့လူတွေဟာယာထောင်ချီပြီးပျောက်တယ်လို့အများကြီးရှိတယ်။ဆိုတော့ဒီတယောက်ကြမှာအဲဒါသူလဲဟိုကံအားလို့ဆိုတာမပါတော့မပျောက်ဘူးပေါ့ဗျာမပျောက်တော့အဲ့တယောက်ကမပျောက်ဘူးဆိုတဲ့အကြောင်းတရားပြောတဲ့အခါကျတော့ခမရတို့အရှိမပျောက်သွားလူအများကြီးရှိတယ်လို့ကိုတယောက်တည်းမပျောက်တယ်မပျောက်ဘူးလို့ပြောရဘူး။ခမနဲ့ဂျုံနဲ့ကပဋ္ဌာန်းဆက်အကြောင်းတရားနဲ့ကံရဲ့ဆက်ဆက်မှုလေးတွေရှိပြီးအားကောင်းတာတဲ့အခါကျတော့ကိုပျောက်ကင်းတက်တာမှုလေးတွေကြုံရတာအဲ့လိုမပြောရဘူးကျွန်တော်စီလာကူးတဲ့လူတိုင်းတော်တော်များကြုံရတယ်ဆိုတော့ဒီနေရာမှာကုသတဲ့နေရာမှာလဲတချို့တွေကသူတို့ဟိုပေါ့လေဒါကျွန်တော်ရိုးစောတာပြောတာပါမြန်မာတိုင်းရင်းစေးပေါ့နော်အနေထားတစ်ခုနဲ့ကုတယ်လို့ထင်နေတာမဟုတ်ဘူးကျွန်တော်တို့ငငယ်တုန်းကကျွန်တော်ဒီနားကြီးပိတ်သွားကျွန်တော်အရင်နားချက်တယ်နားချက်တော့ကျင်းကျင်းနားကြဲကောင်းနေပြန်နားကြဲကျော်သိမ့်ခိုင်းနေတာတကယ်အဲ့ဒါနားကြီးပိတ်သွားတယ်ဟောနားကြီးရောက်လို့အုံခိုင်းမယ်ကျွန်တော်တောင်းကလာမှာဆက်လင်းလမ်းမှာဆရာဦးထွေးဆိုရှိတယ်ညီမတိုင်းရင်ဆရာဆရာဦးထွေးဆိုကျွန်တော်တွားပြတာတွားပြအေးလာဆိုပြီးတော့အဲ့လိုပဲကျွန်တော်နားလေးကိုပုတ်တက်ပြီးတော့ကင်းစားရီအကျိတ်ဖူးအကုန်ပျောက်တယ်ဗျာဒီလောက်ကောင်တမာတိကောင်ပညာကောင်အမှန်တမ်းမှမေတ္တာကုဏမုဒိတာစေတနာကရုဏာနဲ့ပြည့်ဝတဲ့ဆရာကြီးအကျပိကျပိနဲ့ကျွန်တော်အိပ်ပြောတာမိတလူအိပ်ပြောလို့ဖြစ်သွားတာအဲ့ဒါကိုသူကခွဲစိတ်ပြီးတော့မှအဲ့နားရည်ပြည်ဒီပါကြီးထုတ်ထက်ပြီးတော့ကျွန်တော်ဒါတေချာလေးလှုပ်ပေးတော့ကျွန်တော်သတိပြန်ရလာတယ်ကျွန်တော်နိုးလာတဲ့အချိန်မှာကျွန်တော်နားကပတိကပ်ပြီးသွားပြီဟာကျွန်တော်အယံအားအသင့်သွားအဲ့တချိန်ပဲပြောင်းလဲရလုံးဝပျောက်သွားဆိုအဲ့ဒီရင်းတွေကကျွန်တော်စိတ်ဝင်စားတယ်ဒါမှမဟုတ်လက်ရှိကုသတဲ့အနေအထားတစ်ခုမှလည်းကျွန်တော်တိုင်းရင်းစင်းနေမဟုတ်ဘူးကျောတိုင်းရင်စေးကခုနပြောသလိုပဲမေတ္တာကရုဏာမုဒိတာစေတနာတဲ့ပါတဲ့ဒါဒီလောက်ကတမားတွေကိုပညာကုန်းနဲ့ပြီးွားတဲ့ဆရာကြီးဆရာမကြီးများကျွန်တော်ဒီညကနေကျွန်တော်ကြီးတဲ့ပုဂ္ဂိုလ်ကြီးတယ်ကျွန်တော်တကယ်ဘိုးပဲကျွန်တော်ဒီညကနေခေါင်းလှပြုပါတယ်ကျွန်တော်ကုခဲ့ရတာဟုတ်ကျေးဇူးကြီးပါတယ်ဆိုတော့ကျွန်တော်ကုသတဲ့နေရာမှာကြတော့ဒါမျိုးမဟုတ်ဘူးခုနကကိုသက်မေးလိုက်တဲ့စကားဘယ်ချိန်ကနေစပြီးစေကူးစားတာလဲဆိုတော့အကြောင်းတရားနဲ့ပတ်သက်ပြီးတော့ဖြေတာပေါ့နော်။
ကျော်ဒီတဲ့ဒီရွယ်ရောက်တဲ့အခါကျတော့ကျွန်တော်ပြောခဲ့ဘူးတဲ့အဲ့ဒီကျွန်တော်တို့နေပြည်တော်တောင်သုံးလုံးတာဝဲထီမှာတရင်သုံးနေတဲ့ဆရာတော်ဖျားကြီးဥဝေဘုံဆိုတာရှိတယ်ရခိုင်ဆရာတော်ဖျားကြီးဆိုပေမဲ့အမတန်တကူကျွဲတယ်တကူကြီးတယ်ဆရာတော်ဖျားကြီးရဲ့အကြောင်းကဧက60ရှိတယ်အဲ့ဒီမှာစေးပြီနေနေတာမဟုတ်ဂလုံရာစာဂလုံမင်းလားပါလားမသိတိုင်းစေးရဆရာတော်ဘုရားကြီးလှူထားတာတော်တော်များတယ်အဲ့လိုရင်းနှီးပါတယ်အိုင်မိုင်းတယုံတုံးပါကြီးအဲ့ဒီမှာဆရာတော်ဘုရားကဘုရားစည်းဖြစ်တယ်ကျွန်တော်တို့ဈေးဖြူသီးရဲ့ဖန်ကားသီးရဲ့နွားနွားနဲ့သီးနွားနဲ့သီးဆိုတော့မနဲ့အာယုံမှာဒီပေါက်တဲ့နွားနဲ့သီးနဲ့ဈေးဖြူသီးရဲ့ဖန်ကားသီးကိုစိန်ထားတာအိုးယူကျွန်တော်သွားတွေ့တော့ဘုံဘုံဖျားလို့ဒါပါရလဲဆိုတော့အာတကားထူးတယ်အဲ့ဒါမင်းအရန်ကောင်းတာကွာတယ်မင်းတောက်ဆန်းမှာခတ်တိုက်တာဟောနေဟောနေမင်းတူနာဘာပါလိမ့်ပေါ့ဟုတ်တယ်ဗျာဒါဟိုတော့ဖျားရှင်ကိုတော့မြတ်ကြီးကဒီလိုစီးမျိုးပေါ်ပြီးတော့ဒါတပည့်သားသမီးဖြစ်တဲ့ယဟန်တန်ဃာတို့ဒါတိုက်တဲ့စီးဆိုတကယ်ကောင်းနေဗျာတည်သွားတယ်ကျွန်တော်ဆရာမြောက်ဒီစာတီမူးကျုပ်ဘုံဘူးဥကျော်ကျော်ဦးဆိုလို့ရှင်၃၄ဘူးလောက်ကျွန်တော်ဆရာတော်ဖျားကြီးစီရန်တောင်းပြီးယူပြီးအရန်ကောင်းတယ်အဲ့ဆိုဆိုတော့ဓာမျိုးတွေဗာယောဂါတွေပျောက်လဲဆိုတော့ရင်ချောင်းနဲ့ဒီအစာမစားတဲ့အတိုင်းဓာတွေမနော်အစာစားရဲ့အသက်ရှူမကောင်းတဲ့ဟာတွေအသက်ရှူကောင်းတဲ့နှလုံးစီးချူဟာဒီလောက်တော့မလာဘူးဆိုအဲ့ရနေတစားတစားကျွန်တော်သိကျင်လာသိကျင်လာတော့တနေ့မှကျွန်တော်တို့နေပြီးတော့တကုံကျွန်တော်ရှုချက်တော်ရှုချက်တော်မှာဦးစင်းလေးတပါအဲ့လိုပေါ့နော်ငါကုံဖျားတဲ့တော့အဲ့ဒီမှာကျွန်တော်ပဋ္ဌာန်းငါးချမ်းသွားပူဇော်ဒီပဋ္ဌာန်းငါးချမ်းသွားပူဇော်ရမယ်ဆိုတာလဲကျွန်တော်ဘာလို့မခိုင်းလို့မဟုတ်ဘူးကျွန်တော်ပါကျွန်တော်သွားဟိုရောက်တော့ကျွန်တော်အဲတကုံးကကိုမျိုးလေးတို့ကကျွန်တော်စားဖို့တောက်ဖို့အကုန်လုံးကူညီတယ်ဆိုအဲ့ရနေပြီးတော့မှကျွန်တော်ပဋ္ဌာန်းငါးချမ်းကို6ရက်တိုင်တိုင်ကျွန်တော်ပူဇော်တယ်တနေ့12နာရီ12နာရီကြ12နာရီတခါပူဇော်ရင်3နာရီ3နာရီ4ချိန်ပေါ့6ရက်နေ့မနေ့အာယုံတက်ချိန်မှာပဲပထမကားကျောင်းလုံးပြီးမြောက်အောင်မြင်တဲ့ရွေချက်ကဘာလဲဆိုလို့ရှိရင်မဟာကုဏ္ဏမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုဒါဥဋ္ဌိပန်ဆင်ပြီးတော့ကတော်တဲ့တောင်ထဲမှာရှိတဲ့တမာဒီဝနှစ်ကောင်းနဲ့မြတ်ဒီနာကြဖို့တော်ဖို့ဆိုတာအနေဆင်းရဲအစားဆင်းရဲတယ်ဟာကျွန်တော်တို့ဒါတွိုင်းလိုက်ဒီပါသွားတယ်အရင်ဒုက္ခရောက်တယ်ဒါမှမဟုတ်ကျွန်တော်အဲ့ချိန်မှာတစ်ချိန်ပူဇော်ပြီးတိုင်းပူဇော်ပြီးတိုင်းကျွန်တော်ဘယ်လိုပြောရမလဲစေးတောင်းမိနေတယ်ကျွန်တော်စေးတယ်ဟာတောင်ပိုင်းဘိုးဘိုးကြီးဘာဘိုးရှမ်းဆိုတာရှိတယ်ကျွန်တော်စီတော်တော်တောင်းမိတယ်ဘာကြောင့်စီတောင်းမိရလဲကျွန်တော်မသိအဲ့ရနေပြီးတော့အဖိုးကြီးတယောက်ကကျွန်တော်ကိုလာပြီးတော့ဒါအမြဲတမ်းရှားပါတဲ့ရွှေတာဝယ်လို့ရတယ်ကွာအဲ့စီကမရဘူးတဲ့ဆိုပြီးစီတွေလာပြအခုချိန်ကြီးရှိပါအဲ့စီတွေအဲ့ရနေပြီးတော့မှကျွန်တော်စိတ်ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့တောင်ပေါ်မှာရှိတဲ့တင့်မြင့်တူတစ်ဖူလေးတွေအယူအကျောနဲ့ပတ်သက်တဲ့ဟာလေးတွေပေါ့လေအဲ့ဒါလေးတွေကိုကျွန်တော်ယူလာတယ်ဗျယူလာပြီးတော့အင်းရောက်တဲ့အခါမှာကျွန်တော်တို့စေးစိန်နေပေါ့ဗျာဒါကြောင့်မီတော့အရင်နဲ့စေးစိန်တော့စေးစိန်ပြီးတော့မှကျွန်တော်စိတ်ကဘာဖြစ်နေတာကျွန်တော်တီလာဆိုတဲ့နေရာမှာချို့ကမေးတယ်လေငါးပါးတီလာဟိုလုံနာနဲ့ဓာတ်တွေကုလို့ရလားဒီနေရာမှာတခုတော့ပြောချင်တယ်ကျွန်တော်ကိုဝေဖန်ထားတဲ့ဝေဖန်တာကိုလက်ခံတယ်တိုက်ခိုက်တာကိုတော့ကျွန်တော်သိလက်မခံဘူးတိုက်ခိုက်ဆံမှုတော့ကိုဗုဒ္ဓဘာသာဗမာလူမျိုးတွေပဲနော်တထင်္ဃာလိမျက်စိတမိတ်လျှက်တပြက်အတိုင်းတာတခုမှမမြဲတဲ့အနေထားတခုမှတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ချင်းချင်းနာနာလေးဖြစ်စီခြင်းတယ်ပေါ့ဆိုတော့ရော်နယ်ဒိုတို့လူမက်ဆီတို့လူဘောလုံးတမာတိုင်းဩဘောလုံးဘလို့ခေါ်မလဲဒီပေါ့လေဘောလုံးတမာတိုင်းရော်နယ်ဒိုလိုမက်ဆီလိုလူမျိုးအများကြီးမရှိဘူးဘောလုံးကန်တဲ့လူတွေအများကြီးရှိတယ်ကမ္ဘာမှာဒီလိုကြော်ကြားအောင်မြင်ကြော်ကြားတဲ့ပါရမီရှင်တွေလူမျိုးလက်ချိုးရည်လိုရတယ်ဒီတိုင်းမဲ့ငါးပါးတီလာဆိုတဲ့နေရာမှာလဲပဲမိမိဒီနေ့တနေ့တော့ငါးပါးသီလလုံအောင်ထိမ့်လိုက်မယ်နောက်နေ့မလုံလို့ရှင်ရောမဖြစ်ဘူးငါးပါးသီလလို့ဆိုတာ
အသက်ထက်ဆုံးကိုလုံအောင်ထင်ရတယ်ဒါဆိုရင်လည်းဖះဆုံးကတ်တာဘာယူချင်းနဲ့ကတ်တာလေမိမိကတ်လိုက်တာတစ်ချက်ဖို့တောင်းနေစုကသသိမ်းဖို့ပြန်စင်းစားဘလို့လောဘကြီးကြီးလဲဆိုတာနော်ပြောချင်းမိမိကကလိုက်တာချက်ဖို့ကလိုက်တာလူကျင်တာသသိမ်းဖို့လို့လူကျင်လို့အဆင်မပြေဘူးအဲ့တော့ကျွန်တော်ဟာဘာဖြစ်လာလဲဆိုတော့ကျွန်တော်ကကျွန်တော်သူတော်ကောင်းလို့ပြောတာမဟုတ်ဘူးเนาะကျွန်တော်တတ်နိုင်တယ်လို့ကောင်းအောင်နေထိုင်ခြင်းနဲ့စိတ်တွေဖြစ်လာတယ်သူကအလိုလိုဖြစ်လာတတ်နိုင်တယ်လို့ကောင်းအောင်နေထိုင်မယ်ဆိုတဲ့စိတ်နဲ့ငါးပါးလုံအောင်ထိမ့်မယ်ဆိုအဲ့ငါးပါးကျွန်တော်လုံအောင်ထိမ့်သူငါးပါးနဲ့ရင်သူအားမရနိုင်ဘူးသူရှစ်ပါးရှိတယ်ကိုးပါးရှိတယ်အထင်ကတမနာကရံရှိတယ်နဝင်ကတမနာကရရှိတယ်။အဲ့ဥပုသီလာဆောင်ထင်းအဲ့ဥပုသီလာဆောင်ထင်းနဲ့ရှစ်ပါးအောင်ဆိုလို့ရှိရင်လည်းရက်ရှိတော်တော်များများဆောင်ထင်းဖြစ်တာရှိတယ်။အဲ့ခါလေးကျလောက်အောင်ချီသွားတယ်။အဲ့တော့အိမ်မှာပဲပေါ့နော်ဆောင်ထင်းမျိုးနေနေပေါ့။နောက်တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီတမထဝိပဿနာဆိုတဲ့အကြောင်းတရားဘက်ကလည်းတော်တော်များများလိုက်လာတယ်။ဆိုတော့အရိယာပုတ်ဆိုတဲ့နေရာမှာဒီမိမိခန္ဓာကိုယ်ထိုင်နေတဲ့အတိုင်းတော်တစ်ခုမှာကိုလိုက်အင်္ဂါလှုပ်ရှားမှုကိုမပြုဘဲနဲ့ဘုရားရှင်ကိုတော်မြတ်ကြီးစီမှာပဲတစ္ဆာအဋ္ဌံပြုပြီးတော့အရိယာပုဂ္ဂိုလ်မပြောင်းမဲနဲ့ဆိုမလှုပ်မရှားဘဲနဲ့တဏှာကြီးအဋ္ဌံတင်ထိုင်အဲ့နှစ်နာရီဖြစ်သွားတယ်တင်လိုက်တဏှာကြီးနှစ်နာရီထိုင်မှတရားလာတယ်မဟုတ်ပါဘူးဟုတ်ပါဘူးတည်ခြင်းထိခြင်းတွေ့ခြင်းအကြောင်းတရားဝိပဿနာအမြဲတမ်းနှဆိုင်လာပါကျွန်တော်တို့အနေထားနဲ့လည်းအများကြီးလိုပါသေးတယ်ဒါကျွန်တော်သိတဲ့ဟာလေးပါတစုံတစားလေးသိတဲ့အကြောင်းပြဆိုတော့ထိုင်နိုင်လာတယ်ပေါ့အဓိကတော့ငွေလေထွက်လေဆိုတဲ့အနေထားတစ်ခုကိုပဲတမထဆိုတဲ့စိတ်ပိုင်းငြိမ်တီစိတ်တည်ငြိမ်မှုဆိုတဲ့အနေထားတစ်ခုကိုပဲအားပြုပြီးတော့စောင့်တည်ကြတယ်။ခိုင်ကြရင်တော့ကျွန်တော်ဒါထုံနာကျင်နာကြိုက်တာခဲတဲ့ရွာရွာလေးတွေမောမောလေးတွေဒါဝေဒနာပေါ်မှာရှုခဲ့တာလည်းရှိပါတယ်ဒါတော့ဝိပဿနာပေါ့နော်။ဆိုတော့အဲ့လိုတွေများလှုပ်ဖြစ်လာတယ်။လှုပ်ဖြစ်ပြီးတော့မှကျွန်တော်တပံပါပြန်ဖြစ်လဲဆိုတော့မှအရမအူဆုံးအဲ့လှိုင်းသားရာနေပြီကျွန်တော်တာမီနှစ်ယောက်ကဆက်သွယ်စီတော့ကိုအဲ့လိုပဲလမ်းထားလျှောက်တယ်ကျွန်တော်ပြောခဲ့ပြီပါနောက်ပြီးတော့တိလရှင်အင်းစင်ရာတိလရှင်ဆရာကြီးအဲ့လိုပဲလမ်းထားလျှောက်အဲ့နှစ်ယောက်ကူပြီးတဲ့အခါကျတော့ကျွန်တော်တို့အိုက်နာချင်းပြည်နေရာကောင်မလေးတောက်ချောက်ကြီးအကြီးပဲအဲသူ့ကိုကျွန်တော်ကူဖြစ်တယ်ကိုဖြစ်တော့သူတက်တာမှုရလာကောင်းလာဆိုတော့ငါလို့ဒီထဲမှာဘာတွေထည့်ထားတာလဲတင့်မြင့်တင့်ဦးတစ်ဖူးတွေပဲထည့်ထားတာကျွန်တော်လည်းဘာမှမပေါ့ဘယ်လိုဖြစ်လို့ဒီယောဂါတွေကြောက်တာလဲပေါ့ဆိုတော့ကျွန်တော်ရဲ့စိတ်အစဉ်ကဒီခုနှစ်သားသမီးတွေရဲ့ခန္ဓာကိုယ်မှာဆွဲနေတဲ့ယောဂါတွေကိုတက်တာပျောက်ကင်းခြင်းနဲ့စိတ်ကလွယ်ပြီကျွန်တော်ကကုမဲ့ဝဲယောဂါဝဲနှင်းကစသည်အပြည့်အရေပြားယောဂါကျွန်တော်မသိဘူးအဲ့ဒါကုလဲကုမကုလဲနေချောင်မသိဘူးအာကျွန်တော်ဒီဟာပျောက်ဖို့ပဲကျွန်တော်စိတ်ထဲမှာဒါကြီးကိုဒီဇိုင်းမမှတ်ကြီးဖြစ်လာဆိုတော့ဟိုအခါတော့ကျွန်တော်တို့ဒါခုနပြောတဲ့စကားဆက်ဆက်ပြီးလို့ပေါ့နော်အဲဒီမှာအလိုဝေဘန္နာကိုလက်ခံတယ်တိုက်ခိုက်တာကိုကျွန်တော်ဟိုကြိုက်ဘူးဆိုတဲ့အနေအထားတစ်ခုကကျွန်တော်ဖုန်းနံပါတ်နော်09 6694 03 25เนาะ03 23ဆိုတော့ဖုန်းနံပါတ်ကိုလည်းကျွန်တော် line မှာတင်ပေးထားသလိုကျွန်တော်ဤနေမြောက်တကုံမြို့နယ်32ရပ်ကိုရွှေပြည်သားလိုင်းအိမ်မက်451ဆိုတော့လိမ့်စာကိုလည်းကျွန်တော်တင်ပေးထားကြားလိုက်ဆိုတော့လူအားတွေမေတ္တာကရုဏာမုဒိတာစေတနာနဲ့ပြောချင်တဲ့လူဆိုလို့ရှိရင်เนาะကျွန်တော်ဖုန်းဆက်ပြီးတော့လောက်ခေါင်းပေါ့เนาะကျွန်တော်ကဒါတော့လူရှိတယ်ဟိအဲ့ဒီမှာဗာပြောတာလဲဆိုတော့ကျွန်တော်လက်မှတ်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကပြောချင်တာတူတူတယောက်တည်းပြောချင်တာတူတူတယောက်တည်းပြောချင်တာအဲ့ဒီပုံကအများကိုသုံးလုံးခိုင်းပြီးတဲ့ဆိုတဲ့အကြောင်းတရားတွေပေါ့နော်အများကိုပြောတာပါဆိုတဲ့ဟာမျိုးတွေကျွန်တော်ကအကုန်လုံးတက်တည်ထောက်ထားရှိတယ်ဆိုကျွန်တော်တော့ဘာမှဖြစ်ဘူးသူတို့နဲ့ပတ်သက်ပြီးတော့ခေါင်းလည်းမရှိဘူးသူတို့ဖြူသလားမင်းသားလည်းမသိဘူးကိုဗုဒ္ဓဘာသာမှာလည်းမျိုးလေးပြန်ကြည့်တဲ့အခါကျတော့ဩဖြစ်မှဖြစ်ရလိမ့်စိတ်တော်မကောင်းဖြစ်မိတာပေါ့နော်ဒါပေမဲ့ဟိုတုံလုံးမှုလည်းမရှိဘူးဘာမှလည်းမရှိဘူးဆိုလူဆိုတာကမနာလိုစိတ်ရှိတဲ့အနေအထားတစ်ခုကဒါကျွန်တော်တို့ရုပ်ရည်ကိုလည်းပျက်စီးစေတယ်။နောက်ပြီးတော့ကျွန်တော်အမူအရာကိုလည်းကြမ်းတမ်းစေတယ်။အထွေးခေါ်ကိုလည်းဒါမှားယွင်းစေတယ်။တနည်းအားပြောမယ်ဆိုလို့ရှင်ဒါကျွန်တော်တို့အောက်တန်းကျသောယုတ္တမှု
ကျွန်တော်ပြောချင်တယ်เนาะနောက်တစ်ခုကဒီနေရာမှာလူတွေကတချို့ကအစင်တန်းဆိုတဲ့အကြောင်းတရားလေးကိုကျွန်တော်တို့ပြောချင်တယ်ကိုတဲ့ကျွန်တော်သိတဲ့အစင်တန်းမှာကျွန်တော်သိတဲ့အစင်တန်းကရုပ်ချောတာရုပ်လှတာအောင်မြင်တာကြာရှုံးတာယာထူးကြည့်တာငယ်တာချမ်းသာဆင်းရဲပညာတတ်တာမတတ်တာနဲ့မဆိုင်ဘူးအဲ့ဒါအစင်တန်းမဟုတ်အစင်တန်းဆိုတာအတိတရားတနည်းအားဖြင့်ကိုချင်းစားတဲ့စိတ်နောက်တနည်းထပ်ပြောပါဆိုရင်လူကိုလူလူမြင်အောင်ကြည်တက်တဲ့စိတ်အဲ့ဒါမှမရှိရင်အလကားလူပဲအလကားလူပဲအဲ့တော့ထူခန်းကျော်တဲ့မင်းကဘယ်လူလဲပါတော့မင်းကလွယ်လူလူလားခနန်းလူလူလားကိုယ့်ကိုယ်လည်းကိုယ်ပြန်ကြည့်ရသေးတယ်သူများအပြစ်ပြောတာမဟုတ်ဘူးဘာလို့မှအပြစ်ပြောတာမဟုတ်ကျွန်တော်အသိကျွန်တော်ဆိုတော့ဟာတော့ကျွန်တော်တို့သဘောတကူကတန်လျင်မှာအမေကြီးတယောက်ရှိတယ်အဲ့ဒါချို့ဆိုဓလုံးလေးတွေနဲ့ကုတယ်ပေါ့နော်သူစရဏလို့ခေါ်တယ်ဗျာနော်ဆန္ဒအားကြီးကောင်းတဲ့အခါကျတော့ဖြောက်ကြဒါနောက်ပြီးကျွန်တော်တို့တန်လင်းမှာဒါကျွန်တော်တို့ဆရာကြီးတစ်ပါးရှိတယ်တန်လင်းတော့ရကြောင်းလာပါလားအဲ့ဒီမှာရှစ်ပါးကိုပါမြန်းနေသီလယူပြီးကုနေတယ်ဆရာကြီးတွေဒီခုနဲ့သားသမီးတွေရဲ့ယောဂဝေဒနာကိုတတ်တာပျောက်ခွင့်အောင်ကုပေးနေတဲ့ဆရာကြီးတွေချိုးဥမှုလူကောင်တော့တွားကုကြဒီလိုပုံကူကြီးတွေကျွန်တော်တို့နိုင်ငံမှာများများပေါ်လေကောင်းလေခုနကသားသမီးယောဂပျောက်ခွင့်လေမိမိကိုဒီတထောင်တနေရာကနေပြီးဘလို့ပေါဝင်ပတ်သက်ပြီးဘလို့ခုနကသားသမီးတွေကိုကဲတင်ကုသမလဲအများအကျိုးကိုဘလို့ဆောင်ရင်းမလဲကျွန်တော်အဲ့ဒါလေးပြောချင်တာတယောက်နဲ့တယောက်နဲ့တဦးနဲ့တဦးနဲ့တိုက်ခိုက်လို့ပြောနေဆိုနေလို့မနာလိုအမုန်းထားတွေဖြစ်နေလို့ခုနလိုပြောပြီးပါတယ်နော်အစင်တန်းဆိုလည်းပြောပြီးပါပြီမနာလိုတဲ့စိတ်ဓာတ်ကိုလည်းပြောပြီးပါပြီနော်ဘာလို့ထူလာမှာတော့မိမိအကျိုးစီးပွားကိုဖျက်ဆီးတာမရှိမိမိဂုံမိမိနာမည်မိမိဆွေမျိုးအတိုင်းဝိုင်းဘာညာစီးစီဥစ္စာကိုလည်းပဲပျက်စီးအောင်လုပ်ခဲ့တာမရှိနောက်တစ်ခုဆိုတာကဖျားဖမ်းပြစားတယ်တနည်းအားဖြင့်လိန်ညာတယ်ပေါ့ဗျာအဲ့တော့ကျွန်တော်ဒီမှာဆေးလာကူးတဲ့လူတွေဟာတထောင်နီးလောက်ဖြစ်နေဒီလူတွေဗစက်ကိုဘယ်လိုပိတ်မလဲကျွန်တော်ရုပ်ရှင်တရုပ်ဆောင်တယောက်အနေနဲ့မဟုတ်ကဟုတ်ကလိန်လေကြံစီပြီးတော့မှခုနှစ်ရက်သားသမီးဒီကိုလိန်ညာလှဲ့ပြားပြီးစားခြင်းနဲ့မတော်မတရားပတ်ဆိုင်လူခြင်းနဲ့နာမည်ကြီးခြင်းနဲ့ဆိုကြပါစို့ဗျာဘယ်လိုနာမည်ကြီးအောင်လုပ်မလဲခဲ့ပြောကြည့်ပါဦးခုနကပြောသလိုပဲဘောလုံးသမားတွေအများကြီးပဲမက်ဆီတို့လိုရော်နယ်ဒိုတို့လိုမျိုးဖြစ်မလာနိုင်ဘူးကျွန်တော်ထဲကျွန်တော်ထဲအများကြီးဒီလောက်ကုန်သမားတွေကိုပညာကုန်နေနဲ့မကကြီးကျယ်ခံလာတယ်ဆရာကြီးဆရာမကြီးတွေဆရာတော်ဘုရားကြီးတွေအများကြီးပဲဗမာပြည်မှာဗမာပြည်အမတန်စွမ်းနေကန့်လန့်နေမလိုက်နဲ့ခဏန်းနေမလုံးနဲ့အဲ့တော့ကျွန်တော်လိပ်စာတွေဖုန်းနံပါတ်တွေလည်းပေးထားပြီးပြီပြောချင်တယ်ပြောလို့လည်းအချိန်အခါပြောပြီးပါပြီစကားယောက်ျားယောက်ျားစကားပြောစီချင်တယ်ယောက်ျားဟာယောက်ျားလို့လောက်တာပဲကောင်းတယ်ထမင်းဝတ်တာရှက်စရာကြီးနော်ကိုမျက်စိတမိတ်လျက်တပြက်တင်ကလူဖြစ်ခွင့်ရတဲ့အတိုင်းတာတစ်ခုမှခုနပြောသလိုပဲမသေးခင်လေးချစ်ချစ်ခင်ခင်ချင်းချင်းနာနာမေတ္တာကရုဏာမုဒိတာလေးတွေထားလို့စေတနာလေးထားလို့တေဝံထားလို့မရတော့နောက်ကတော့တေးမဘလို့ထားမလဲဘလို့မထားလို့မရတော့ဘူးကွာအဲ့မသိခင်လေးပဲဒါလေးလုံးရမှာအဲ့ဒီတော့ပြောချင်တာကဘာလဲဆိုတော့ဒီအချိန်ဟာအမတန်မှယောဂါကြီးဒီ COVID-19 ဒုတိယလှိုင်းဟာအမတန်ပုတ်တာကျန်းတယ်ဒီအတိုင်းတာတစ်ခုမှတက်ဆွမ်းတဲ့လူတွေနဲ့နားလဲတဲ့လူတွေနဲ့ဒီကကျွန်တော်တို့စရဏအားကောင်းတဲ့တချို့ပုပ်ကူကြီးနဲ့ဟာလားကိုကဒီကသွားမှာပေါ့ရဟန်းတန်ခါဆိုလဲကိုကဒါဥချမှာလေဆရာတော်ဘုရားဆရာတော်ဘုရားတပည့်တော်ကဘာဘာပါဘုရားဘုရားတပည့်တော်ဒါလေးဒါလေးတော့ခုနသားသမီးတော်ဘယ်လိုလုပ်ပြစီဘုရားသွားမယ်လေသဘောတူဟာကျွန်တော်တို့ကြီးတဲ့ပုဂ္ဂိုလ်ဆိုလဲကျွန်တော်သွားမှာပဲဟာဆရာကြီးဒီမားလူလူရှိပါလဲဆရာကြီးခင်ဗျာကျွန်တော်တို့ဒါတွေလုပ်ချင်ပါဆိုင်မြတ်ဘယ်လိုသဘောရပါသလဲခင်ဗျာသဘောတူလုပ်ခဲ့ပါတယ်ချို့ကဘယ်လိုမှလုပ်မရဆိုငါပေါ့နော်ငါအတ္တမာနမာမာနဆိုမိုက်တဲ့လူတယောက်ကိုအမေမေဘာဖြစ်လဲညာဖြစ်လဲမမိုင်းစော်ကလူကိုမမိုင်းမစော်ကယဉ်ကျေးအောင်ပြောလို့ရ
ဆိုးသွမ်းတဲ့လူကိုလည်းထုံနေသူသာပဲရင်ကြီးလိမ်မောင်ပြောလို့ရဇုံလုံးကန်းတဲ့လူမရဇုံလုံးကန်းတဲ့လူဆိုတော့ဘယ်လိုလူမျိုးလဲဆိုတော့ခုနပြောသလိုအိတ်တာမစ္စတရာကြီးတဲ့အိတ်တာမစ္စတရာကြီးတဲ့လူမျိုးအလုံးတရားမှမနာလို့မုန်းထားတဲ့လူမျိုးကြတော့ဘာမှလူလူမရအဲ့တော့ကျွန်တော်ကကိုသက်ကိုကျွန်တော်ကတိုက်ခိုက်ခြင်းတယ်ကိုသက်ကဟိုဘယ်လိုခေါ်မလဲဟိုကိုသက်ကဘာခေါ်မလဲဆိုတော့ဟိုဖျားရှင်ကိုတော်မြတ်ကြီးရဲ့အစိုးမတိုင်းနေတယ်နော်ငါးပါးဒီလားဆောင်းထင်းတယ်ဖျားရှင်ကိုတော်မြတ်ကြီးအစိုးမတိုင်းအာဒီဝနာစဘာလန်လည်းလူမျိုးကောင်ပေါင်းသိမ်းပါညာစာတရားကိုကိုသက်ကအလိုနေတယ်ကျွန်တော်ကမလုံမုံထားပြီးတော့ကိုသက်ကိုတိုက်ခိုက်တယ်ဆိုတယ်ကျွန်တော်ဒါဗုဒ္ဓဘာသာမှာလူမျိုးတယောက်နေတယ်တိုက်ခိုက်တယ်ဆိုရင်ကျိန်းတည်တယ် तू ဟာဖျားရှင်ကိုတော်မြတ်ကြီးရဲ့အစိုးအမကိုစန့်ကျင်တဲ့လူပဲဖျားဟောတာတာရှိတယ်လေအာဒီကနစားပါနေတယ်မြတ်ကုံပေါင်းတရားမကောင်းတာဒါရှိတယ်ကောင်းတာဒါရှိတယ်ဒီကောင်းတာလားမကောင်းတာလားတော့မသိတဲ့အတိုင်းတာတစ်ခုရောက်နေတဲ့လူဟာညီတူတော့အကူတူကိုမှမလုံရဲစရာဘာအကြောင်းမှမရှိအဲ့တော့ဖះရှင်ကိုတော်မြတ်ကြီးကိုတဲ့တဲ့ဝေဖန်တိုက်ခိုက်မှာမဟုတ်ဘူးဖះရှင်ကိုတော်မြတ်ကြီးရဲ့အစိုးအမကိုခံယူနေတော့တချို့တော့ခொနည်းသားသမီးတွေကိုတိုက်ခိုက်ခြင်းရလဲပဲဖះရဲ့စုံမဩဝါဒကိုဒါဟာတွေ့ဖယ်တာနဲ့အတူတူပဲလို့ကျွန်တော်တို့ဒီနေရာမြင်ပြီးတော့နော်ဆိုတော့ပြောချင်တာကယခုလိုအချိန်ခါမျိုးလေးမှာအကုန်လုံးအားလုံးကျွန်တော်တို့ဒါတစူးတစည်းတဲ့နဲ့ပေါင်းဖက်ပြီးတော့မှခொနည်းသားသမီးတွေအကျိုးကိုယ်ရင်းကိုယ်ပါယောဂဝေဒနာတွေကိုကုသကယ်တင်ရမယ်အနေထားတွေတတ်နိုင်တော့ပေါ့ဒီဒါကျင်းတည်တဲ့ဒီကိုပြီးယောဂဆူတဲ့အနေထားကြီးကလည်းပဲအခုချိန်ချင်းဆေးရမှာပေါ့ဒီအောင်တော့စိုးရင်ကြီးနဲ့ကြောင်းလန်းကြတယ်ကျွန်တော်ကဒီမှာကျွန်တော်ကကုသမှုကိုခဏပိတ်ထားကျွန်တော်သေးဝါလို့ပြန်လာမရှိဘူးကျွန်တော်မလွမ်းဘူးကုသကျွန်တော်ပြောချင်တယ်ကျွန်တော်ဒီဘောင်းကြီးချွတ်ပြလိုက်ချင်တယ်ဒီမှာကျွန်တော်ချို့နေရာလေးဆိုလို့ရှိရင်ကျွန်တော်အဖိုးကြီးတယောက်ရဲ့အနေထားလေးလိုမျိုးအသားကြီးပေါ့နော်ကျွန်တော်ထိုင်တလလုံးလုံးကိုကျွန်တော်မနေ့6နာရီနေ6နာရီကိုတခါကျ6နာရီခွဲပေါ့နော်အဲ့ဒါည9နာရီတခါကျည10နာရီအယောက်4 50ကိုကျွန်တော်တိုင်တိုင်တိုင်ကုအဲ့လိုမျိုးဓမ္မဟုတ်ချင်းဓမ္မဟုတ်ချင်းပျောက်ကြအဲ့လိုမျိုးပေါ့နော်ယေဒနာ3ပါးရဲ့ဂုံကျေးဇူးတွေနော်စေတကူတဲ့နေရာမှာစေထိုးခြင်းဒါကျွန်တော်တို့စေးတိုက်ချင်းနော်ဆလင်းအနဲ့ဟိုဘောက်ဟိုထွတ်သွင်းခြင်းနော်နောက်ပြီးတော့ကျွန်တော်တို့ဒါဟိုသွေးပုံချိန်တဲ့ကိရိယာဘာညာဘာတခုမှမရှိကျွန်တော်ချို့ကပြောနေတဲ့တိုင်းစီပေါ့လေမတုံးတော့မှတခုမှလည်းတုံးတော့တာလည်းမရှိပါဘူးဘာကိုပြောရမှာလဲလို့တုံးတော့အောင်အဲ့တော့စကားလေးကပြက်ပြက်သွားလို့ကိုယ်နဲ့ဆိုကျွန်တော်အဲ့လိုပြောကြတယ်ဗျာဖရာပတ်ဆက်ဟိုခုလုံးလုတ်တယ်ဖះခုလုံးလုတ်ပြီးတော့มาစားတော့ပါလေဟိုလာရောက်တဲ့ခொနေသားသမီးကြီးကျွန်တော်စီမှာလာရောက်ကူစားခုနပြောတော့တထောင်ပေါ့တထောင်မထားပါဒီတထောင်ကိုပြောနေပါးပေါက်တရားပိတ်ဖို့မလွယ်ဘူးဟာဒီကောင်နာမည်ကြီးကျင်တာဒီကောင်လူတင်ကျဲကြီးလုတ်ချင်တာမပြောက်ဖဲနဲ့ပျောက်ပါလေဆိုလင်ညာလို့မရဘူးဘယ်ဒီလူပါးတည်းမဒီဖုန်းနံပါတ်နဲ့ဝိုင်းဆဲလို့ရစရာတော့မရှိပြောတော့လေထူခန့်ကျော်ဟမ်မဟုတ်ကဟုတ်ကတွေလုတ်တယ်ဟိုမှာကြည်စမ်းမအောင်မပြောက်ဖဲနဲ့ဟိုမှာလက်ကြီးလေးဟိုမှာတန်းအောင်လှုပ်တာမလုံနိုင်ဘူးဒီလိုကြီးအောင်ဖြစ်သွားပြီဆိုပြောလိုက်မယ်မျိုးရစရာတော့ရှိမှာမဟုတ်တတပြောက်ခွင့်ကြောင့်လို့ဒီနေ့တစ်ချိန်ဖုန်းတွေတော့ကောင်းကောင်းဆက်အခုလော်ဒေါင်းချထားတယ်ဘာညာဆိုတော့မှမရဘူးသူတို့ခံစားနေရအဲ့ဒါကြီးကြောက်မခံနိုင်ဘူးကျွန်တော်ဖုန်းတွေတော့ကောင်းဆက်တော့မခံနိုင်ဘူးမခံနိုင်တော့အိမ်ထဲကျွန်တော်လည်းစကားများတဲ့အဆင်တွေဖြစ်တယ်ကျွန်တော်ကုကြည့်နေပြီဒီမှာအလုပ်ကိုပတ်ဆိုင်ရအောင်လားမဟုတ်ဘူးသူတို့ဖြစ်နေတာကျွန်တော်မခံနိုင်တာကိုက်လို့ပါဆရာရေမခံနိုင်လို့ပါကဲပါအလုပ်အတိုင်းနေနောက်ဆုံးအရာတွေဘာလုပ်ပါလဲဆိုရင်ကျွန်တော်တရားထိုင်ရတယ်အရာတွေကိုရှင်နေရကိုပဲသိတယ်ကျွန်တော်အပေါ်လုပ်ပြောနေမှာအဲ့ဒါကြီးအိဆာတူပေါ့နေတူတူအများကြီးကိုတန်ကျွန်တော်အဲ့ဒါမပြောချင်တာအဲ့တော့ကျွန်တော်ကဖះဗန်းပြပြီးစားနေပါလေဆိုတဲ့လူကြီးပြောချင်တယ်အ
အချိန်မျိုးလဲဝဲခမ်းမှာလိမ့်စာလဲပေးပြီးသားခုမှပေးရမို့အစိုးရပေးပြီးသားဖုန်းနံပါတ်လဲပေးထားပြီးသား तू ဘလို့ကုလို့ဘလို့တွေရှိရလာကြည့် तू များနှာခေါင်းဖုံးနဲ့အသက်ရှူရတဲ့ထူးခန့်ကြုံမပါဘူးမိသူမိဝါလဲဒီနေ့ဒီချိန်မှကျွန်တော်တို့မကောင်းမြင်တဲ့စိတ်နှမ်းတစ်သီးတော့မရှိခဲ့ဘူးလိမ်ပြောလို့မရောညာပြောလို့မရောလာကုတဲ့ခွန်တဲ့သားသမီးတိပျောက်တယ်မပျောက်ဘူးဆိုတာသူတို့စီမှာလဲရိုက်ပို့ပြီးတော့မှခင်ဗျားတို့2000ပေးရမယ်3000ပေးရမယ်5000ပေးရမယ်1000ပေးရမယ်ပေးမကုဘူးလို့ညီသူတော်သူကိုပြောခဲ့ဘူးလဲမေးကြည့်ခင်ဗျားတို့ရှင်းပြနေမို့အကုန်လုံးဟိုမိသားစုလေးတင်ငါလေးဂျုံဝဆုံဝတဲ့မမြဲတဲ့ကာလာလေးမို့လို့ဒါတည်တင်းတိထိုက်တာလေးကိုကျွန်တော်ကိုတိုက်ခိုက်တဲ့တချို့တချို့တွေပေါ့နော်ပြောပြတာဆိုတော့သူတို့လှူတဲ့အနေအထားတစ်ခုမှလည်းဝါရဲ့ဆရာရဲ့ဆရာဟိုဒါကျွန်မတို့ကျွန်တော်တို့တရားလို့ပြတာအာကျွန်တော်စားလို့မရဘူးကျွန်တော်သစ္စာဆိုတယ်ကျွန်တော်ဒီရရတဲ့ပတ်စံမစားပါဘူးဒီရရတဲ့ပတ်စံနဲ့မိသားစုစားဖို့နေလည်းမဖြစ်ရှင်းဘူးကျွန်တော်စီးပွားရှိတယ်ဖူလုံရင်လောင်းငေါအောင်မကောင်းဟိုဘက်တော့ရှန်ကြနေတယ်အခုဒီကျွန်တော်ဒီအတိုင်းဒါအခုဆေးကုတယ်ဆိုတဲ့နေဒါတခုမှလည်းအဲဒီလိုမျိုးလှူလိုက်တဲ့ပတ်စံနေရှိလာတဲ့အတွက်ကြောင့်တယောက်ကြီးတယောက်ကရှိတယ်ဗျမြောင်းတခုမှနေရအဲ့ဒီပုံကိုကြီးကဈေးလာကူတဲ့ကြောင့်ခါကြီးကအလိုနာလာခါကြီးကနာမကန်တော့နှစ်တည်းချီ၄၅၆တော့ရှိအာလိုလိုအလိုလိုလိုဟာဘာဖြစ်လာတော့အာလိုဘောဆရာရဲ့ဘာညာဒီတိုင်းမှာကျွန်တော်အာနဲ့ယန္တနာ၃ပါးဇွမ်းနဲ့ကျွန်တော်ကုသပါညာပျောက်သွားတယ်အဲ့ဒီတယောက်မကြီးဆိုလို့ရှိရင်လည်းကျွန်တော်တို့ဒါခြေတော့ကလုံးဝအောက်ပိုင်းသိနေတာခြေတော့လှုပ်လာဆိုတော့အာနဲ့ကျွန်တော်ကျွန်တော်ဗျာလို့ခုနသားသမီးကြီးလည်းကုသရအောင်လို့ကျွန်တော်ဆေးလာကူးတဲ့ဒါယောဂန္တရာကတ်ပေါ့လေယောဂန္တရာကတ်အနာယောဂါတွေထူပြောတဲ့အနေအထားတစ်ခုမှာဖြစ်လျာဘဝတိုင်းဘဝတိုင်းတဏ္ဍာပြည့်ရင်တစ်မျိုးတဏ္ဍာမပြတ်လို့ရောက်လျာဘဝတိုင်းဘဝတိုင်းမှာမြင့်မြတ်တဲ့ဘုံဘဝမြင့်မြတ်တဲ့ဘုံဌာနသို့ရရှိရောက်ရှိခံစားပြီးတော့ကတ်ကြီးသုံးပါးကိုကြော်လွားနိုင်တော့သူတော်ကောင်းသူမြတ်လုံးနေဖြစ်ဖို့ဇီတိတည်မဲ့အဲ့တော့ဘာလို့ပြရမလဲဆိုတော့အဒီပုဂ္ဂိုလ်ကြီးကိုယ်တိုင်မဲ့တရားကျွန်တော်တို့အလူကဖုံးလို့သူကရန်တွားတော့ကိုတန်းတွားရိုက်ပြီးတော့မှသူကိုယ်တိုင်5000လားဘလားကိုယ်တိုင်ထည့်သွားလာဒါတော့နောက်လာပြီးတော့ကုသတဲ့လူကြတော့အမစေတနာရှိတယ်လို့ကိုပေါ့ထည့်ကျွန်တော်မပြီးနဲ့ဆိုတော့သူတို့ယူလာကြတယ်အနေနဲ့ရဲကစားစရာတောက်စရာလေးဘာလေးတွေဆိုဒါလေးတွေကဘာနဲ့မှမလဲနိုင်အဲ့တော့ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်တင်းင်းကိုနေကြရင်တပတ်တစ်ခါကျွန်တော်အရင်ဖျားဆုံးကတ်တယ်ဖျားရှင်ကိုရောင်မြတ်ကြီးကိုတတိထင်ရှားရှိတကယ်သူဖျားဆုံးတော့ကတ်တယ်လားအဲကကြရင်သူတို့ယူလာတဲ့ဟာလေးတွေအိုးဖေဖေဒါကျွန်တော်ဖျားဆုံးတော့ကတ်ပြီလေချက်ပြုတ်ပြီးတော့နော်ဖျားဆုံးတော့ကတ်ပြီလေပူဆိုင်တဲ့ဟာတွေကိုခွန်တဲ့သားသမီးတွေပြီးကန်းဆုံးကြလူတွေနဲ့ပြင်ကျွန်တော်မိသားစုစားတယ်မေတ္တာပို့တယ်ဒီသဘောလေးရှိတော့အဲ့တော့လူဟာတဲ့စကားပြောလိုက်တာနဲ့မထွက်ခင်စဉ်းစားကိုပြောလိုက်မဲ့စကားတခွန်းဟာဘလို့လူမျိုးလဲဆိုတာလည်းသိအောင်လည်းလုပ်နောက်ကမှပြောနေပြောချင်းတက်တယ်ပြောနော်တဘောတစ်ခုကဘာလဲဆိုတော့ဟာဒီကောင်ထပ်မပြောကောင်းကြောပါစီဟိုချိန်လိုက်တာဗောချိန်လိုက်တာဗောဘာဖြစ်ပါစီညာဖြစ်ပါစီဆိုမကျွန်တော်ထပ်မပြောကောင်းပြောကောင်းကျွန်တော်ကိုတက်ကိုကျွန်တော်အရင်ပြောအာဘာဖြစ်ပါစီညာဖြစ်ပါစီဆိုတဲ့နေတော့တစ်ခုမှကိုတက်ဖြစ်တာဖြစ်တာမသိဘူးလောလောဆယ်ကိုအကုသူရပါတယ်ကိုဆူတောင်းတယ်ကိုဆူတောင်းတာဘာဆူတောင်းတာလဲအမတဘောတခုတော့အမောင်းဘသူဘာဖြစ်ပါစီဆိုတဲ့နေရာမှာဟိုကတော့ဖြစ်တာမဖြစ်တာမသိကိုကဆူတောင်းလိုက်တာအဲ့ဒီဟိုကိုပသက်ကထွက်သွားတဲ့အရာမှန်သမျှအားလုံးပြန်ဖြစ်ရပါလို့ဤလို့ကိုကူဆူတောင်းလိုက်တာပဲကြောက်စရာကောင်းတယ်အရင်ကြောက်စရာကောင်းတယ်သူများကိုကြိမ်တာထိတာမထိတာခဏထားလောလောဆယ်ကိုဖြစ်သွားတာဆိုတော့အဲ့ဒီမှာဘာတွေသွားမြင်လဲဆိုတော့ကျွန်တော်တို့ဒါလက်မှတ်ကိစ္စနဲ့ပေါ့နော်။အော်လက်မှတ်မရှိလို့ဘာအောင်ရော။နောက်တော့ကျွန်တော်အဲ့ဒါယူစဉ်းစားရပါစဉ်းစားပြီးတော့ဒီလူတွေဖြူသလားမဲသလားလဲခေါင်းထဲမရှိပါဘူးဗျာ။ကျွန်တော်မိတ်ဆွေကြကျွန်တော်အဲ့စာတွေနဲ့သူတို့ရေးထားတဲ့ဟာတွေပို့လို့တာကျွန်တော်တွေ့ရတာ။တချို့ဆိုလဲအမဟိုတုတ်ထားကြတာတွေကျွန်တော်ကလည်းတွားတောက်မှန်နေတာရှိသေးတယ်။လူတွေလည်းခေါင်းထဲလည်းမရှိပါဘူး။စဉ်းလည်းမစဉ်းစားဘူး။ယူဆတော့ပြောရင်ကိုလူမျိုးတွေဖြစ်နေတော့ကိုတည်းလည်းအသက်ကြီးရဲ့လေချို့ဆိုရင်သူတို့အသက်ကြီးတဲ့ပုံကိုတော့ကြီးတဲ့ပုံကိုတော့ပါဒီနေမှာပြောချင်တာကလေခေါင်းဆောင်ပဲဖြစ်ဖြစ်ဆရာပဲဖြစ်ဖြစ်ဆရာဆိုတဲ့နေရာမှာကိုတင်ပြပေးတဲ့
တပည့်သားဒီမှာမဟုတ်ပါဘူးမိတို့ဘောတပည့်သားဒီမှာဖြစ်နေပါတယ်ချို့ဆိုလို့ရှင်အဲလေးတန်းចောင်းဆရာကြီးတာဖြစ်နေပြီမဲ့သူတပည့်သားသမီးတွေကအကုန်လုံးကဒါကျွန်တော်တို့ဟိုတိုက်ကတူမှာပါမောက်ခချို့တို့ပေါ့တော့ဖြစ်ကုန်ကြတယ်မတူဘူးလေသူကန်တဲ့သူပေါ့ခုနပြောသလိုပဲဘောလုံးသမားတိုင်းဟာရော်နယ်ဒိုတို့မက်ဆီတို့မဟုတ်တာဟုတ်တယ်မလားသူចောင်းတဲ့သူပဲရှိကြတာဘယ်လိုဒါမျိုးလေးရှိတာတိုးတော်လေတဲ့ဆရာဆိုတဲ့နေမှာမေတ္တာကုဏမုဒိတာစေတနာဆိုတဲ့အကြောင်းတရားနဲ့ပီတိစတာသူတပည့်သားသမီးဖြစ်ဘလို့ပဲဖြစ်ဖြစ်သူထက်ကြော်သွားတဲ့လူတွေအများကြီးပီတိနဲ့ကြည်ကြတာအဲ့တော့ဆရာဆိုတဲ့နေရာမှာပဲဖြစ်ဖြစ်ခေါင်းဆောင်ဆိုတဲ့နေရာမှာပဲဖြစ်ဖြစ်မိမိသားသမီးမိမိတပည့်သားမိမိမိတ်ဆွေကိုဘယ်တော့အခါမှကြောက်တဲ့တုံးမချဘူးငရဲတုံးမချဘူးငရဲကိုကြမဲ့အရေးကိုလည်းကဲတင်တယ်ပြောတယ်ဒါမလို့အောင်ဒါမှားနေပြီအဲဒါကတော့ဘလို့ဖြစ်တယ်တားတယ်ပေါ့နော်မိမိတပည့်သားသမီးတားတယ်အားပေးအောင်မြောင်မလုပ်ကြဘူးဖြစ်လာခဲ့လို့ရှင်လေဟာမင်းတို့လှုပ်เสียမလို့ကျွန်တော်ကအဲအရင်ကတော့ကျွန်တော်တပည့်သားသမီးရှိပါတယ်ကျွန်တော်တိုင်းမဲမနေနေမင်းတို့နဲ့မဆိုင်မလို့ပြောနေငါပြောမှာငါပြောမယ်ရင်ကြီးကြီးပဲပြောတယ်ကျွန်တော်တို့ဟိုလွန်ခဲ့တဲ့၄၅၆နဲ့9နဲ့တော့အဲ့လိုပေါ့ကျွန်တော်ဒါပြဿနာတစ်ခုပေါ့လေကျွန်တော်ကတော့ထိတ်ထိတ်ရှင်းတယ်ဟိုဘက်ကလူနဲ့ AAC မြစ်တာနဲ့ရှင်းတယ်အရင်တောင်းတော့ချစ်ချစ်ခင်ချင်းကြီးနေတာဖြစ်သွားကျွန်တော်တပည့်တွေကမခံနိုင်လို့ကျွန်တော်ထီလို့ဒါဆိုတော့ဆိုတယ်အဲ့မလို့မလို့ငါကြောင့်လည်းမင်းတို့ငရဲပြီးခုမစင်းနဲ့ငါကြောင့်လည်းအကူတို့အဖြစ်မခံငါကိစ္စငါရှင်းမယ် AC လာပေါ်တင်သွားရှင်းအဲ့အဲ့ဒီကိုသွားရှင်းတာအဲ့တော့ကျွန်တော်ပြောခြင်းနဲ့အနေထားတစ်ခုမှလည်းပဲလာဆိုလဲလာမယ်ဆိုတော့ပြောခဲ့ပြီရှိပါလေကျွန်တော်မန္တလေးမှာလည်းကျွန်တော်မိတ်ဆွေတွေအများကြီးပဲပြည်ကြီးတကုန်းတို့အောင်မြေသားစန်းတို့ချမ်းမြသားစီတို့အများကြီးတပုံကျွန်တော်မိတ်ဆွေတပုံတကယ်ဆိုးပါတေးပါတယ်ဆိုရင်ဟာလေတပုံအများကြီးရှိတယ်အဲ့တော့ခုနပြောသလိုပဲမျက်စိတမိလျှက်တစ်ပြက်ဆိုတဲ့တင်းတင်းကားလေးအတိုင်းတာတစ်ခုမှတဦးနဲ့တူတယောက်နဲ့တယောက်နဲ့ဟုတ်လားအချမ်းချမ်းပြေးချင်ရတော့လကောင်းနော်ရင်ထဲမှာပြောချင်ရတော့လကောင်းကျွန်တော်မှားနေလို့ရှိရင်အချမ်းချမ်းပြေးချင်တဲ့အတိုင်းတာလေးရှိနေလို့ရှိရင်လည်းဖုံဆွေတော့လကောင်းအိမ်မလာနိုင်လို့ရှိရင်လည်းလော့ဒ်ဒေါင်းနေရှိနေတယ်အရင်တိုင်းတာကျွန်တော်ပြောခဲ့တာရှိပါတယ်ကျွန်တော်ကလည်းလာပါမယ်လို့ပြောခဲ့တာရှိအများကြီးပေါ့နော်ဒါကိုလည်းဒီလက်မှတ်ကိစ္စမှာတဲ့ကပြောချင်တာတဦးတယောက်တည်းကိုပြောချင်တဲ့အတိုင်းတာတစ်ခုအများကိုပြောပါတယ်ဆိုပြီးတော့မှဖြန့်ချလိုက်တယ်ပြောချလိုက်တယ်ဗျာဆိုတော့ကျွန်တော်တိုက်ခိုက်တာတိတ်အများကြီးမရှိပါဘူးခဏဦးရှိဦးလေးပါပဲခဏဦးရှိဦးလေးပါအဲ့တော့ဂျိုင်းနဲ့ဂျိုင်းနဲ့ပုပ်ကူကြီးတို့လည်းကျွန်တော်ခဏဦးရှိဦးတဲ့မှာအဲသူတို့ရဲ့ခေါင်းဆောင်တူဦးတွေပါကျွန်တော်ပြောချင်တာပါဂျိုင်းနဲ့လူကြီးဝိုင်းပြောလို့တို့ကျွန်တော်အပြစ်မမြင်ပါဘူးဒါဆရာထီတော်လည်းတပည့်သားသမီးဆိုတော့ဖြစ်ကြတာပါပဲကျွန်တော်မမုန်းဟိုဒါအခုဒီကနေပြောတာနော်မုန်းလည်းမမုန်းသူလူဟိုအဲ့ဟိုဘယ်လိုခေါ်မလဲဆိုတော့အဲ့ဒီလူကြီးတော့ကိုယ်ကတန်ဝန်နေဖြစ်မိတယ်တကယ်တော့လည်းပုတ်ကူပြီပါသူစီမှာကျွန်တော်များအကယ်ကြီးများမင်းငါတင်ပေးစရာရှိရဆိုလို့ရှိရင်တော့လေဒါကျွန်တော်သူစီကပညာကြီးလည်းယူကောင်းယူနိုင်ပါတယ်တကယ်တော ော်လည်းပုတ်ကူပါအစင်ထားလာလေးစားလှည့်ဒါလေးပြောချင်တာ